ဒီနေ့ဒီဗီဗီကျမ်းမာရေခန္ဓာအနေနဲ့ပေါ့နော်ကျမ်းမာသားစိတ်ကနေပြည့်စုံကြပါစေအာရောကျမ်းပရမန်လာပံကျမ်မာခြင်းသည်လတ္တဘာပါကျမ်းမာမှာအလုံးလုံးနိုင်မှာပါအလုံးလုံးနိုင်မှာလဲချမ်းသာဒုက္ခနဲ့ပြည့်စုံကြမှာပါဒါကြောင့်လဲကြီးရှုအပိနေကြသူတွေယောဂကင်ဝေးကျမ်းမာစေဖို့သင်ပြပေးနေတာဖြစ်ပါတယ်ဒီကနေ့သင်ပြပေးမယ်အနာယောဂအကြောင်းကတော့ ကျမဒီနေ့ဒီဗီဗီကျမရေခန္ဓာအနေနဲ့ပေါ့နော်ကျမတားဆက်ချားတဲ့နီလန်အမျိုးမျိုးအကြောင်းကိုကျမဆွေးနွေးလိုပါတယ်တားဆက်ချားခြင်းနဲ့ကျမရေအတွက်ကောင်းကျိုးဆိုးကျိုးတွေကိုဆွေးနွေးသွားကြမှာပါခင်ဗျာဒီတားဆက်ချားတဲ့နီလန်အမျိုးမျိုးအကြောင်းကိုပေါ့နော်ကျမတို့ကအားလုံးကတော့ဒီရွယ်ရောက်လာတဲ့အိမ်တော်ပြကြတယ်ပေါ့နော်တားဆက်ချားတဲ့နီလန်အမျိုးမျိုးအကြောင်းကို သိနေရမှာဖြစ်ပါတယ်ဒါပေမဲ့တချို့ကတော့ရှက်ကြောက်ပြီးလူသားစုကြမှာမပြောရဲပဲနဲ့ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်အမျိုးသားကောအမျိုးသမီးကောအတူတူသိပြီးတော့ပေါ့နော်ဒီဟာလေးကိုဒီလိုလေးသုံးရင်အဆင်ပြေမယ်ဆိုတာကိုတယောက်နဲ့တယောက်နဲ့ညှိနှိုင်းတိုင်ပင်ပြီးတော့မှကျမ်းမာပျော်ရွှင်တဲ့ဘဝတစ်ခုပေါ့နော်ကျမတို့ကျမ်းမာပျော်ရွှင်တဲ့မိသားစုတစ်ခုကိုဖန်တီးနိုင်ဖို့အတွက်ဒီတားဆ
예지 말해. 디니야마로 따제 차 닐라니고 사틴 수인우이 잡아수. 오 따제 차 진 닐라가로 묘묘시래 묘묘시래 대마 지마 아빠인리나 빠인 쾌비로마 수인우 담에보나 아빠인리나 빠인마마마 두아 오 뭐 야이 따제 차래 닐란도 후시메 나우드쿠가자로 야태빤 따제 차래 닐란보 야태빤 따제 차래 닐란가로 신네보나 우마클리 9여 6여 피니비 예나롱 요가 시래 타바라노 두 미화래 야자윈니 마강보노 나 차 요가 칸니바리 레시니데 블루마 클리 유루 어세 마비나이네 루가로 쩨마로 따쵸 쳇라이다 보노 따쵸 쳇쳇 닐란가로 야태빤 따제 차래 닐란 아강송 니 오 뭐 닐란 뜨쿠 쳇데 보노 나우 아롱 야즈 동뷰아마로 저마루아 야이 따제 차래 닐란니고 동뷰아마 보노 에 야이 따제 차래 닐란니 장고 저마 마스뉘긴 보노 호로 보노 다바와 아핀 따제 차래 닐란니레 시데 소라고 저마 네네리 뵤뵤진 마레 호 다바와 니네 따제 차래 소라가 보노 프라마 뜨쿠아 자로 미긴노 따이다 미긴노 따이다가 저마루아 호 미긴노고 아쌉 마뻬 쌉따이 따이니레 소루시엔 에이 저마루 카나고가 트뇌니레 호르몬 아셰이네 보노 대잉고 쫌미 윈니시데 에로 윈니시데 에트웨 클레이고 룰웰리네 마야나이 따세 차시데 보노 에라 다바와 니네 따라 보노 다바메 호 저마루아 미긴니야 호 아뻬인 투다로 노 마마 마따이 미다로 보노 시 요 까괴제 뜨쿠쿠 럭무 타베네 노 타클레 띠아오 야도마 짜옥데 에트웨 저마루아 에이 닐란가 호로 보 100% 용지 색 차래 닐란도 못 하고 다음에 대개다 노 아싸마뻬 마만 따이 짜자 따이 에로 묘 보노 저마루 뻬 타래 따이니 기우 사이비 따이데 소인 또 다바와 니네 따세 차나이네 닐란 뜨쿠 바 나 뜨쿠 아 자로 바래 소 저마루아 옛 샤오네 니 보노 옛 샤오네 니 소라가 저마루아 디 야티 사라데 옛 간니 14옛 먀 마, 메마 묘우가 쥐바래. 딜라마, 데옛 페 쥐래. 어, 아이 딜라마, 데옛 테 쥐래. 나, 네네리 소이, 나옛, 나자이, 네옛 보노. 수수와 어느도 나옛 페 타바로. 어, 야디 사라래, 예간이. 에젠 앞에 좀 앞에서. 야디 사라래, 예간이. 세옛 뒤에. 에나네 니징아, 글리미아 나이무. 나, 야디 라간이. 세옛 라 뒤에. 에나네 니징아, 글리미아 나이무. 에젠 앞에 좀 앞에서. 이모노. 알로, 예샤오네, 니네. 니라하래. 저마루, 더바바 니네 따라와베. 저마루, 토지, 떡지, 똥지야물루베네 보노. 더바바 니네 따라와피바네. 더바메, 에라래. 저마루, 디아야가이 농농 마가구에나이 우버발루레소로. 저마루아, 묘우쥐레예, 소론도아라, 나우자도아라, 소라래. 피나이지, 시레드웨. 어째, 아피노, 저마루아, 에제샤오네 니네, 더바바 니네레. 따제차루야바네. 야이 따제차 니리, 아구 뾰로바바. 곤동 똥나하래. 따제 차지 바래. 나쁜 주말로 야이 따제 차례 니란이 뼈매 솔루션. 처음 아주 뼈 야이 따제 차례 니야로. 곤동 어떤 뷰진 번어. 주말로 아다 이보 어제니 듣고 피해라매. 나 주말로 아 오 따제 따우세니 투세니 주말로 아 밤하루 못하게 된 솔루션. 이보 어제니 마 곤동 동로 야래 번어. 아이 곤동 동로 야래 소라래. 아이 곤동 동로 야래 번어. 조지수리 미아이 시래 번어. 아라리아 바래래 솔루션. 주말로 아리 레이마 뜻인 우세대대 요가래 우래 가구에나니. 대체 보노 또 이보 어제리마 동년 앞에 저마루아 레이마 뜻인 구세대대 요가리고 가괴나이네 나도 가자로 디 에묘 더미리가 저마루아 떡시
ဟိုထိုးစေးတောက်စေးတုံးလို့ရှိရင်တချို့ကမူးတယ်ပြို့တယ်အန်တယ်ဆေးကိုဘယ်လိုမှတောက်လို့မရဘူးဆိုတာရှိတယ်ပေါ့နော်အဲ့တော့ဆေးတွေတုံးရတာရဲ့ အဲ့ဟိုပါပေါ့တာသမီလူချင်းတဲ့အခါဆိုလို့ရှိရင်လက်ချင်းပြန်ရတယ်ပေါ့ဒီကနုံးသုံးတဲ့ဟာကကျမတို့ကခန္ဓာကိုယ်ထဲမှာဆေးရဲ့အရှင်ရှိနေတဲ့အတွက်ကြောင့်မလို့တာသမီလူချင်းလဲဆိုလို့ရှိရင်လက်ချင်းပြန်ရနိုင်တယ်နောက်ပြီးဒီအပြင်မှာလည်းအလွယ်တကူဝယ်လို့ရတယ်နောက်ပြီးကြတော့ရှိရင်အသုံးပြုတဲ့အခါမှာလည်းလွယ်ကူတယ်ပေါ့နော်နောက်ပြီးကြလို့ရှိရင်သူလင်ဆက်ဆိုင်တဲ့နေရာမှာလည်း
yare man be me tu a le 100% no ma ka kwe nai mu 100% ma ka kwe nai jin so de chao yin ga le u ma ko dong ga pao pye toa la lo tong ne ni sa ne ma man na lo a chao ya myo myo shi nai de de bo no a lo 100% no ma ka kwe nai mu ai cha de ya ni ma le ya toa la le phit nai de de bo no a la le the sin sa ma che phit par de sa zi ri ne le ta se cha nai ma le ya yi ta zi အရေးပေါ်တားဆီးတွေဆိုတာရှိကြပါတယ်ဟိုနောက်ထပ်ယာယီတားဆက်ချတဲ့နီလန်ကတော့စားဆီးပေါ့နော်စားဆီးဆိုလို့ရှိရင်ကျမတို့ကဟိုပါပေါ့နော်တရက်တစ်လုံးတောက်ရတယ်28လုံးပါတယ်ဒါဈေးကကူပြောတာပါအဲ့ဒီစားဈေးတုံးလို့ရပါတယ်အဲ့ဒါဒီခုပြောနေရင်လည်းတဆက်တယ်ပေါ့နော်ကျမသတိရလာလို့ဟိုကျမတို့ emergency bill ဆိုတာရှိပါတယ်ကျမတို့ကဒီတားဒီကောက်ွယ်မှုတစ်ခုခုမလုပ်လိုက်မိပဲနဲ့လိမ်ဆက်ဆန်လိုက်လို့ရှိရင်အရေးပေါ်တားဈေးအနေနဲ့ပေါ့နော်ဟိုဈေးလေးတွေဟိုအရေးပေါ်တားဈေးအနေနဲ့ကျမတို့ဈေးစည်းဆိုင်တွေမှာဈေးကွက်ထဲမှာဝယ်ယူလို့ရတဲ့နှလုံးသွဲဈေးလေးတွေလို့ easy to လို့ပါလို့ဟိုကလေးတွေဆိုသိနေကြတယ်ပေါ့နော်တက္ကသိုလ်ကျောင်းသူကျောင်းသားတွေဆိုလို့ရှိရင်အဲ့ဒါတွေကိုကျမတို့အခုကျက်မှတ်ရေးဝန်ကြီးဌာနကဆရာဝန်ဤညွှန်ကြားချက်မပါဘဲရောင်းချခြင်းမပြုရန်ပေါ့နော်ဈေးတိုင်းတွေကိုကျမတို့အကုန်လုံးညွှန်ကြားပြီးတော့မှကျမတို့အဲ့ရဲ့ဈေးတွေကိုအသုံးမပြုကြဘူးပေါ့နော်ကျမတို့ဟိုကျက်မှတ်ရေးပညာရေးတွေလှုပ်ဆောင်နေကြတယ်ပေါ့နော်ကျမတို့ဆိုရင်အဲ့ဒါပေါ့ဒီတက္ကသိုလ်ကျောင်းသူကျောင်းသားတွေကြားထဲမှာဆိုလို့ရှိရင်ဟိုကိုကောင်လေးတွေရောကောင်မလေးတွေရောသိနေတဲ့ဆေးတမျိုးဖြစ်နေတယ်ပေါ့အမှန်တကယ်ဆိုလို့ရှိရင်အဲ့လိုနီးနဲ့အဲ့လိုဆေးတွေကိုသုံးတာကဟိုခဏခဏသုံးပြီးလို့ရှိရင်အဲ့မျိုးသမီးမှာအန္တရာယ်တွေအများကြီးဖြစ်သွားနိုင်တဲ့အတွက်ကြောင့်မို့လို့အဲ့ဆေးတွေကိုအလွယ်တကူမသုံးကြဘူးကျွန်မအချက်ဖြတ်အဲ့ဒါလေးပြောချင်ပါတယ်နောက်အခုအဲ့တားဆေးအနေနဲ့သုံးဖို့ကအခုတောက်ဆေးပေါ့တောက်ဆေးဆိုလို့ရှိရင်ကျွန်မတို့ကဒီ28လုံးပါတယ်တောက်ဆေးကပ်ပေါ့အဲ့တောက်ဆေးကတချို့ခက်မသိတဲ့လူဆိုလို့ရှိရင်ကျမတို့ကမူးတယ်ပြုတ်တယ်အန်တယ်လုံးဝမခံနိုင်အောင်သူတို့ဖြစ်တတ်ကြတယ်ပေါ့နော်ဖြစ်တတ်ကြတဲ့ခါကျတော့သူတို့အဲ့ဆေးကိုမတောက်ချင်ကြဘူးနောက်အဲ့ဆေးရဲ့ side effect ကတစ်ခါကျတော့သူကဟိုပါပေါ့နော်တချို့ကတော့ရာသီကတော့ပုံမှန်ပဲလာတယ်တချို့ကျတော့အဲ့ရာသီလာတာကိုလည်းပုံမှန်ဖြစ်စေတယ်ပေါ့နော်အဲ့လိုမျိုးတွေဖြစ်ကြတယ်နောက်တစ်ခုကကြပါလဲဆိုလို့ရှိရင်ကျမတို့ကနေ့တိုင်းမမေ့ဖို့လိုတယ်ဥမာဒီညဆိုမနေ့ဖန်ညမနေ့ဖန်ညအဲ့ကြတော့တော်တော်လေးကိုဟိုဂယူးဆိုင်တဲ့စိတ်ရှည်တဲ့လူဆိုရင်တော့ဒီတောက်ဆေးကိုတောက်တဲ့နေပေါ့နော်နောက်ပြီးကြတော့ဒီတောက်ဆေးကကြတော့ထိုးဆေးတို့တခြားဟာတွေလို action အကြအကြီးမဟုတ်တဲ့အတွက်ကလေးပြန်ယူခြင်းလွယ်တယ်ပေါ့နော်အဲ့ကြတော့ဘလိုပဲဖြစ်ဖြစ်ဒါဘလိုမျိုးနီလန်းနဲ့အသုံးပြုရင်ကောင်းမလဲဆိုတာစဉ်းစားတဲ့အခါကျရင်ထည့်စဉ်းစားလို့ရတာပေါ့နော်ဒါဆက်ချားတတိတားဖို့ထိုးဆေးတွေလည်းရှိပါတယ်ဒါအပြင်တခြားနီလန်းနေလေရှိပါတယ်ထိုးစီရကြတော့ဝါနေတဲ့လူတွေဆိုရင်မတုံးသင့်ဘူးသူက3လခံထိုးစီပေါ့နော်ကျမတို့တလခံထိုးစီတို့ဘာလို့ဟိုတုန်းကကြာပူးကြတယ်ရှိဈေးကွက်ထဲမှာအခုရှိကျင်နေရှိလိမ့်မယ်အဲ့ဒါကကျမတို့မြန်မာနိုင်ငံအစိုးရတရားဝင်ခွင့်ပြုမထားဘူးခွင့်ပြုမထားဘူးဆိုတော့ကျမတို့3လခံထိုးစီပေါ့နော်အဲ့3လခံထိုးစီထိုးတဲ့ခါမှာလဲကျမတို့ဝါတဲ့လူတွေဆိုရင်တော့ကျမတို့ကမထိုးသင့်ဘူးမထိုးသင့်ဘူးဆိုတာကထိုးစီရဲ့ side effect ကဝါတတ်တယ်ဘာလို့တော့အဲ့လိုတအားအဲ့ဆေးထိုးပြီးတော့ဟော်မုန်းဓာတ်တွေများပြီးတော့အဝလွန်ဖြစ်သွားတတ်တာလည်းရှိတတ်တယ်။အဲကြတော့ကျမတို့ကနောက်တစ်ခါဟိုအဲ့ထိုးဆေးရဲ့သဘောတဘာဝအရာပုံမမှန်ရာသီလာခြင်းကိုဖြစ်စေတယ်။တချို့ကတစမမလာတော့ဘူး။တချို့ကပုံမှန်လာတယ်။တချို့ကကြတော့ဟိုမပြတ်ဆက်တိုက်လာနေတဲ့ခါကျတော့အဲ့ထိုးဆေးရဲ့ side effect တွေကိုလည်းကြိုတင်သိထားပြီးမှဆေးကိုထိုးသင့်တယ်ပေါ့နော်။နောက်ပြီးခုနကတောက်ဆေးဆိုလို့ရှိရင်သွေးတိုးယောဂါရှိတဲ့လူတို့ပေါ့နော်။နှလုံးသွေးကြောချင်းယောဂါရှိတဲ့လူတို့ဆိုမတောက်သင့်ဘူးပေါ့နော်။အဲ့လိုမျိုးပေါ့။အဲ့ကြတော့ဒီဆေးတစ်ခုချင်းရဲ့ကောင်းခြင်းဆိုးခြင်းကိုစဉ်းစားပြီးကိုယ်နဲ့ပဲဟာကိုက်မလဲဆိုတာစဉ်းစားပြီးသုံးမှအဆင်ပြေမှာပေါ့နော်။အဲ့လိုစဉ်းစားတဲ့ခါမှလည်းဒီအိမ်တော်ဘက်နှစ်ယောက်ကပေါ့နော်။သူညီစဉ်းစားပြီးတော့ဒါလေးတော့လုပ်သင့်တယ်ဒီလိုလေးဒါလေးဆိုရင်တော့အဆင်ပြေမလားမသိဘူးဆိုတာညီနိုင်တိုင်မ
ni sui nui tei ne po no. Nau te ta se chare ni lan te kua jara pale solution chumaru tei ne u pi si te ra po no. Tei ne u pi si te ta ra solution chumaru a u ngani ka ni se ne ti kane. Ta be me tu a jara u po no di ya di la re chei ma tu i se na u ne ne mia si te te. Te ka te ka ma a ri ye pi si u. ကိုထွက်ကြသွားတာကိုအဲ့မြို့သမီးကမသိလိုက်ပဲနဲ့ကိုဝင်ရသွားတာလည်းဖြစ်တတ်တယ်ကျမတို့ပေါ့နော်အဲ့တော့အဲ့ရာစီတားဆက်ချတဲ့နေလန့်တွေကအကုန်လုံးကတော့ 100%ခေါ်တာပေါ့เนาะကျမတို့ဒီလက်မောင်းအရေးပြအောက်ထဲကနေတားဆက်ချတဲ့ပစ္စည်းလေးအဲ့ဒါလေးကိုထုတ်ထည့်ထားတာပေါ့เนาะအဲ့ဒါလေးကတော့သူကလေးဒီလက်မောင်းမှာပဲနေနေရဆိုတော့ကျမတို့တအိမ်မှာနေနေရလဲမဟုတ်တော့ပို့ပြီးတော့ဟိုပေါ့เนาะစိတ်ထဲမှာလုံခြုံစေတယ်ပေါ့เนาะနောက်ပြီးကြတော့သူကကြတော့သုံးနှစ်ခံတယ်သုံးနှစ်ခံတယ်တကယ်လို့အဲ့ဟာကိုကျမတို့ကကလေးပြန်ယူခြင်းမီ ဒီဟာကြီးကိုမထည့်ချင်တော့ဘူးဆိုလို့ရှင်လဲအဲ့ဒါအလွယ်တကူပြန်ထုတ်လို့ရတယ်ပေါ့เนาะအခုနောက်ပိုင်းမှာတော့ကျမတို့ဟိုဒီမြန်မာနိုင်ငံထဲမှာတော့ပေါ့เนาะစီမံချက်တစ်ခုလိုပဲလုပ်ပြီးတော့มาဒီရဲ့ဒီလက်မောင်းတဲ့ဒရီတာဈေးပစ္စည်းထဲတဲ့ဟာကိုပေါ့เนาะကျမတို့အခုတေချာလုပ်နေကြပြီဖြစ်ပါတယ်အဲ့ဒါလဲအားလုံးပြည်သူလူထုပေါ့เนาะအမျိုးသမီးငယ်လေးတွေကျမတို့အဲ့လိုပေါ့เนาะအိ
ပြောပြ ဆွေးနွေးသွားတယ်ပေါ့เนาะတားဆက်ချားတယ်နီလန်းနေပေါ့เนาะအဓိကကျွန်တော်တို့အသုံးပြုရမှာတော့ယာယီတားဆက်ချားတဲ့နီလန်းနေပေါ့ဟိုယာယီတားဆက်ချားတဲ့နီလန်းနေခုနကပြောငါပြောတယ်စားစေးစားမလားဈေးထိုးမလားပစ္စည်းထည့်မလားပစ္စည်းထည့်တာကတအိမ်ထဲမှာထည့်တာရှိတယ်လက်မောင်းမှာထည့်တာရှိတယ်ကွန်တုံးသုံးမလားပေါ့เนาะအဲ့အချက်၅ချက်ရေနောက်တဘာဝအဖြစ်ကျွန်တော်တို့ပေါ့เนาะဒီမိခင်တို့စနစ်တကျတိုက်တွေးခြင်းအ
ချိန်ပေါ့နော်ဒီကျမတို့ဒီရဲ့ရက်ရှောင်းတဲ့နည်းနဲ့ပဲကျမတို့တားကြမလားပေါ့နော်အဲ့ဒီဟာလေးတွေကိုကျမတို့ကကောင်းကောင်းသိသွားပြီဆိုလို့ရှိရင်ကျမတို့အိမ်ထောင်ရှင်အမျိုးသမီးအမျိုးသားများအနေနဲ့ပေါ့နော်ကိုနဲ့ဘယ်ဟာလေးကလိုက်ဖက်မလဲနော်ဘလိုလေးသုံးရင်ကောင်းမလဲဆိုတာကိုစဉ်းစားချင်းချင်းပြီးတော့ပေါ့နော်ဟိုတေချာပလန်ချထားတဲ့ family planning ပေါ့နော်ကျမတို့ဒီကျမတို့မိသားစုလေးတခုကိုကျမတို့ကကလေးပနဲ့ရောက်နေဘလိုပုံစံလေးဖြစ်စေချင်ဆိုပြီးတော့မှနော်တေချာချထားတဲ့ family planning လေးတေချာချပြီးတော့မှကျမတို့ဒီမိသားစုပေါ့နော်တာယာလပါတဲ့ဟိုလိုပေါ့နော်စိတ်တိုင်းကြဖန်တီးထားတဲ့မိသားစုလေးတခုကိုဖန်တီးနိုင်ကြပါစေလို့ကျမဆုတောင်းမေတ္တာပို့သရင်းနဲ့ဒီလိုချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီ season ကိုအပတ်စဉ်တောက်ကြနဲ့အင်္ဂါနေ့တိုင်းထုတ်လွှင့်ပေးနေပါတယ်ဒီ season အတွက်ဝေဖန်အကြံပေးချက်တွေကိုလည်းရေးသားပေးပို့လာကြရင်ဖြင့် tv@dv.no ကိုပေးပို့နိုင်ကြပါတယ်။ကျမ်းမာချမ်းသာကြပါစေ။ကျွန်တော်မောင်တူပါ